မင်္ဂလာနဲ့ခင်ပါရှင်မီဇီမာတက်ဗျူးစီစဉ်စတင်ပါပြီမီဇီမာတက်ဗျူးစီစဉ်လေးကိုဝါရှင်မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေတာပါမြေခင်ပြောင်စုမှာကိုဗစ် နောက်ပြီးတော့ပုံမှန်တက်ဆက်ပေးနေကြဒီနေ့ကအင်္ဂလိပ်စာစီစဉ်နဲ့နောက်တစ်စီးရဲ့ဗီလော့စီစဉ်လေးကိုလည်းရှင်းစားရမှာဖြစ်ပါတယ်ရှင်အခုရင်ဆုံးတော့ကမ္ဘာတစ်လွှာခီးသွားစီစဉ်ကိုတင်ဆက်ပေးကြပါမယ်ဒီတစ်ပတ်ရဲ့ကမ္ဘာတစ်လွှာခီးသွားစီစဉ်မှာမက်ဆီမြတ်မွန်ကဘဲကိုခေါ်သွားပေးမယ်ဆိုတာကိုတူတူကြည့်အောင်ပါရှင်အလုပ်အတွက်ရုံးသွားစရာမလိုပဲဘယ်နေရာကနေဖြစ်
ရှိတဲ့ Estonia နိုင်ငံက အခုလို online ပေါ်က နေ အလုပ်လုပ် နေသူတွေ အတွက် သူတို့ နိုင်ငံမှာ နေပြီးတော့ တရားဝင် အလုပ်လုပ် နိုင်မဲ့ ပြည်ဝင်권 visa ထုတ်ပေးနေတာပါ digital nomad visa လို့ ပေးထားတဲ့ visa အစီအစဉ် ဖြစ်ပါတယ် နေရာတစ်ခုမှာ အတိတ်ကြမနေပဲ ရေကြီးရာ မျက်နှာကို လှည့်လည် နေကြသူတွေကို nomad လို့ ပြောတာကြောင့် အဲ့ဒီလို နာမည် ပေးထားတာပါ သဘောကတော့ တနေရာမှာ အတိတ်ကြမနေပဲ online ပေါ်က နေ အလုပ်လုပ် နေသူတွေ အတွက် ပြည်ဝင်권 ဖြစ်ပါတယ် Estonia နိုင်ငံမှာ အလုပ်ရှင် ရှိစရာမလိုသလို ကိုယ်ပိုင် company ကိုယ်ပိုင် လုပ်ငန်း ပြစရာမလိုပဲ တနှစ် နေပြီး တရားဝင် အလုပ်လုပ်နိုင်မှာ ဖြစ်ပါတယ် IT လုပ်ငန်း ဖန်တာရေး လုပ်ငန်း ဈေးကွက် စီးပွားရေး လုပ်ငန်း စသဖြင့် online ကနေ အလုပ်လုပ်နိုင်ကြတဲ့ ကျွမ်းကျင် လုပ်သားတွေကို ဆွဲဆောင်တဲ့ visa အစီအစဉ် ဖြစ်လာဖို့ ကြိုးစားခဲ့သူ တယောက် ဖြစ်တဲ့ စွန်ဦး တီထွင်သူ လုပ်ငန်းရှင် Carolie Hendrick က ဒီ အစီအစဉ် ဖြစ်လာဖို့ အတွက် လွန်ခဲ့တဲ့ 4 နှစ် လောက် ထဲက We see more and more people who work as digital nomads. So basically, ဒီနေရာမှာအတီတကြမနေပဲနေရာစုံသွားပြီးတော့အွန်လိုင်းကနေအလုပ်လုပ်သူတွေပို့ပြီးတော့များလာတာတွေ့ရပါတယ်။သဘောကတော့သူတို့ကိုအလုပ်ခံထားတဲ့အလုပ်ရှင်ကတနိုင်ငံမှာသူကတခြားတနိုင်ငံမှာနေပြီးအလုပ်လုပ်တာဖြစ်ပါတယ်။ဒါပေမဲ့ဒီလိုလုပ်တဲ့ကိစ္စမှာဟာခွက်တစ်ခုရှိနေပါတယ်။ ဘာလို့လဲဆိုရင်လူတစ်ယောက်ကနိုင်ငံတစ်ခုမှာတရားဝင်အလုပ်လုပ်နိုင်မှုကအဲ့ဒီနိုင်ငံမှာရှိတဲ့အလုပ်ရှင်ကအလုပ်ခံထားတာမျိုးဖြစ်ဖို့တော့လိုပါတယ်။အွန်လိုင်းကနေအလုပ်လုပ်နေသူအတော်များများကတူရစ်ဗီဇာနဲ့နေပြီးတော့အလုပ်လုပ်နေကြတာပါ။တကယ်တော့ကမ္ဘာလှည့်ခရီးသွားပြည်ဝင်권တူရစ်ဗီဇာကင်ထားသူကအလုပ်လုပ်ခွင့်မရှိပါဘူး။လုပ်တယ်ဆိုတာဟာဥပဒေချိုးဖောက်တာဖြစ်ပါတယ်။အခု
Africa နဲ့ Singapore နိုင်ငံတို့က Digital Nomad တွေဖြစ်ကြပါတယ်။ Visa အတွက်သတ်မှတ်ချက်ကတော့ကိုကအမိအခိုကင်းကင်းအလုပ်လုပ်နိုင်သူဖြစ်ရပါမယ်။ Telecommunication နည်းပညာကိုသုံးပြီးအလုပ်တာဝန်တွေကိုအဝေးကနေလုပ်နိုင်သူမျိုးဖြစ်ရပါမယ်။ Estonia နိုင်ငံမဟုတ်တဲ့တခြားနိုင်ငံမှာအလုပ်ရှင်ဒါမှမဟုတ်ကိုယ်ပိုင်လုပ်ငန်းရှိသူတခြားနိုင်ငံကလူတွေအတွက်ဝန်ဆောင်မှုပေးတဲ့ကိုယ်ပိုင်အလုပ်လုပ်နေသူဖြစ်ဖို့လိုပါတယ်။နောက်ဆုံးလိုအပ်ချက်ကတော့လွန်ခဲ့တဲ့6လအတွင်းလစဉ်ဝင်ငွေယူရို3500နဲ့ညီမျှတဲ့ဝင်ငွေအနည်းဆုံးရှိသူဖြစ်ဖို့လိုပါတယ်။ Estonia နိုင်ငံဟာနည်းပညာရှည်ပြင်းနေတဲ့နိုင်ငံတစ်ခုပါ။အစိုးရလုပ်ငန်းဝန်ဆောင်မှုအားလုံးလည်း online ကနေအဆင်ပြေပြေလုပ်နိုင်တဲ့နိုင်ငံဖြစ်ပါတယ်။ online ကနေအလုပ်လုပ်ကြသူတွေအနေနဲ့ကိုယ်ပိုင်ရုံးခန်းမရှိလဲကိစ္စမရှိပါဘူး။အခုလိုအများသုံးနိုင်တဲ့ co-working space နေရာမျိုးတွေရှိပါတယ်။ Brazil နိုင်ငံက IT company တစ်ခုရဲ့အမှုဆောင်အရာရှိချုပ်ဆိုရင် Talent မြို့တော်မှာလာပြီးအလုပ်လုပ်နေတာနှစ်နှစ်နီးပါးရှိပါပြီ။2020 August လမှာစတဲ့ Estonia အစိုးရရဲ့ visa အစီအစဉ်ကိုသူကသဘောကျနေပါတယ်။ I'm a remote CEO of my company and right now I'm managing everything far from home, far from my team.And because of ကျွန်တော်ကအဝေးရောက်အမှုဆောင်အရာရှိချုပ်တယောက်ဖြစ်ပါတယ်လောလောဆယ်ကျွန်တော်အလုပ်မှန်သမျှကိုအဝေးကနေပဲစီမံခန့်ခွဲနေပါတယ်ကိုဗစ်ကာယရောဂါကြောင့်ကျွန်တော်ကုမ္ပဏီကလူတွေအားလုံးအဝေးကနေပဲအလုပ်လုပ်နေကြတာပါဒီအတွက်ကြောင့်ကတော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ် Digital ဝန်ဆောင်မှုရှိသူတိုင်း online ကနေလုပ်နိုင်သူတိုင်းဘယ်နေရာမှာပဲရောက်နေရောက်နေအကြာရာကိုလုပ်လို့ရတယ်ဆိုတာတကယ်လက်တွေ့ပါပဲသူ့လိုပဲဒီတယောက်ကလည်း Germany နိုင်ငံကလာပြီးတော့ online ကနေကျန်းမာရေးအာမခံလုပ်ငန်းကိုပိုင်စီးပွားရေးကိုလုပ်နေသူဖြစ်ပါတယ်နှစ်တော်တော်ကြာကြာတွေကနိုင်ငံစုံမှာလှည့်နေပြီးတော့ online ကနေအလုပ်လုပ်နေသူတယောက်ပါ Definitely the Estonian digital nomad visa goes into the right direction it's the first one of many other Estonia နိုင်ငံကအခုလို online ကအလုပ်လုပ်နိုင်သူတွေအတွက်ပြည်ဝင်ခွင့် visa ပေးတဲ့စနစ်လုပ်ပြီးတာသိကောင်းပါတယ်ဒီနိုင်ငံလုပ်တဲ့အတိုင်းတခြားနိုင်ငံတော်တော်များများကလည်းလိုက်လုလာနေကြပါပြီကောင်းတဲ့ဘက်ကရှိသလိုချွင်းချက်တွေတော့လည်းရှိပါတယ်ဒ
တခုကတော့လစဉ်ပုံမှန်ဝင်ငွေပြရတာပါသူတို့အနိုင်ဆုံးသတ်မှတ်ထားတဲ့ဝင်ငွေကအက်စတိုးနီးယားနိုင်ငံကလူတွေဖြန့်မြဝင်တဲ့ဝင်ငွေရဲ့နှစ်ဆလောက်ဖြစ်ပါတယ်နိုင်ငံတွေလှည့်နေပြီးအွန်လိုင်းပေါ်မှာအလုပ်လုပ်နေကြသူတိုင်းတစ်လဝင်ငွေယူရို3500ရှိတာမဟုတ်ဘူးလို့သူကထောက်ပြပါတယ်အခုလိုမျိုးနိုင်ငံတကာကကြွမ်းကျင်သူတွေနိုင်ငံတည်းမှာလာပြီးအလုပ်လုပ်ကြတဲ့အတွက်နေပညာပိုင်းတိုးတက်နေတဲ့နိုင်ငံအတွက်ကြွမ်းကျင်မှုနဲ့အကြံကောင်းတွေပို့ရလာနိုင်တယ်လို့အားပေးသူတွေကမြင်ပါတယ်ကိုယ့်ရဲ့ laptop computer နဲ့ဘယ်နေရာမှာမဆိုအလုပ်လုပ်နိုင်တဲ့သူမျိုးတွေအတွက် digital nomad visa လျှောက်ထားဖို့ဖိတ်ခေါ်နေတဲ့ Estonia အစိုးရရဲ့အစီအစဉ်ကိုနိုင်ငံတကာလှည့်နေပြီးလွတ်လွတ်လပ်လပ်အလုပ်လုပ်ချင်သူတွေကတော့စိတ်ဝင်စားနေကြပါပြီရှင်ကျွန်မဆွေမြတ်မောင်ပါ